လုံးဝမတက်နိုင်လို့ပြောရသေးဗျာကျွန်တော်နေတဲ့နေရာကအမှတ်30ရက်ွက်တင်ငန်းကျော်ကမာကြီးတရာပေးပစံတော်6ရက်နေဆက်လူငယ်တုန်းကဒီလိုပြောလာတယ်တိတ်နေလို့ခေါ်တယ်နေမိုးဆောင် very good ဟာတင်းတင်းကြတော့ခါမိုးရပြီဆိုရင်ရက်ွက်ကလူတွေဖောက်ဆက်ကြတယ်ပြန်ပြေးလာကြတယ်အဲအမြင့်ပိုင်းနေရာတက်တယ်ပထမတက်တော့ဒုတိယတက်တော့ကြည့်ရေတူလာရက်ွက်တော့ရေဝင်လာတပြေးပြေးအိမ်ထဲကိုတပြေးနှစ်ပြေးဝင်တဲ့အိမ်ရှိတယ်ချောင်းအဆက်ဖြစ်တယ်ဟာဘေးအိမ်နဲ့ကာကြ Okay ဘောလက်တိတ်ပါအားလုံးပျော်ရွှင်နေနေလဲနေရောဆောင်းတွင်လည်းရောက်ဖို့ရေရစားပြီးတော့ဆဲနေတခါတော့ပြတ်တယ်ဟာလားနှစ်ပတ်နေတခါတော့ပြတ်တယ် Okay တောက်ခါလူလေးရောက်တော့ခုနှစ်နေပြတ်တယ်၅နှစ်နေပြတ်တယ်၃နှစ်နေပြတ်တယ်ရောက်ခွက်ထမှာ၄နှစ်၅နှစ်အောင်ပုစုခွဲနေ၁၀လောက်ပြတ်တဲ့နေရာ၇နှစ်လောက်ပြတ်တဲ့နေရာ၃နှစ်လောက်ပြတ်တဲ့နေရာ၂နှစ်ချားပြတ်တဲ့နေရာကျွန်တော်တို့က၃နှစ်တကာမှရေးရရောက်ခွက်ထမှာစစ်ဖြစ်နေလို့ရေကားကြီးဝင်လာတင်းအိမ်ကိုတကောက်ကို၃000မာသေးဦးနေခင်မလာမယ်ညမလာရောက်ွက်လူကြီးအစီဝေးခေါ်ကျွန်တော်တို့မြို့နယ်ကရေတန့်ဌာနပါအခုဆင်းလာအာလုပ်မယ်ပါညာတနေ့ရှိသွားပြီရေတန့်ဌာနကိုရှိအစားတင်တနေ့ရှိသွားပြီတုံရင်တုံရင်တနေ့ကုန်ဒီရရင်တော့မြို့ရဲရောက်တနေ့မောင်းရတယ်အပြန်တနေ့တနေ့ကုန်ပြန်မလုပ်ပြီးပြန်လာတဲ့ခါကျရင်ရေကခွေတဲ့ချိုးနေတာရန်ကုန်မြို့ကြီးမှာเนาะတဲ့လူတွေရတယ်တရားသူကြီးချုပ်တို့ဆက်ကိုသိညာဩကတာတို့ငိမ့်သာဘူချုပ်တွေတို့ဟလာဟိုရုပ်ရှင်လူပညာရှင်တို့ကိုယ်သိအတဲ့ကလူကြီးတွေတို့ရွှေဆိုင်ပတိတွေတို့နေကြတာရိုးရိုးတမလူစားလိုက်လည်းရှိပါ့မရှိဘူးဟာညာဆယ်ဆန္ဒလိုက်ကင်းဆောင်ရေးလာပြီ Facebook ထဲမှာကဘာကြီးပွက်ဟာရေးလာပြီအာချာအစလေးစမှာတင်းဒီရပ်ွက်လာရဲ့ဒီရပ်ွက်မလာဘူးဒီနေရာလာရဲ့ဒီနေရာမလာဘူးကျွန်တော်တို့နေမှာဖြစ်နေတာအာမနဲ့ငါးလိုက်ပါထတဲ့အာရေးလာတယ်ဟောပေးတော့ဘယ်လိုတိနေတွေဟောပေးတယ်တင်းဝင်ပြပါပြန်လာရဲ့ flat ဘယ်လိုလုပ်ကြလဲဆွေမျိုးတွေသွားတယ်မိတ်ဆွေတွေသွားတယ်ကျွန်တော်ဘေးနာတင်းတော့မြမုံနှောင်းလို့ရေးဆိုရင်ကားပေါ်မှာရေစီလုတ်ထားတယ်ရောက်မအရင်တော့ရေဖြည့်တယ်ပဲလဲလာကလေးရေချိုးတယ်တခါကျရင်ညနာပြည့်စပ်ရှိရေသားနဲ့တက်ရတယ်ရေသားပုံးနေတယ်အဖြစ်ဖြစ်တာအဖြစ်ဖြစ်အဲ့နွေခေါင်းပေါ်အဲ့လိုဖြစ်နေချာမိရလည်းအလဲချပြတ်ရေရလည်းမရှိတုံးတောင်စိတ်တယ်ဆိုရင်လေပြီးပောက်ကွဲနိုင်တယ်ကိုကလည်းဟိုအောက်ဒုကတရားစကံအောက်စားဆရာတော်ကြီးတရားစကံပါလိုက်ရတာစကံတော့ဝင်လာတဲ့ချိန်ဝင်နေထွက်တယ်ဝင်တယ်ထွက်တယ်ပတ်တယ်မရောက်တော့တယ်ကတော့ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ပတ်တယ်မရောက်တော့ဘယ်လိုလုပ်လဲဗျာအခု Facebook ကြီးရပဲတမာတိဝနကောင်းနှမြရဆောက်ရှောက်ပါတဆင်ရလူကြီးများဆောက်ရှောက်ပါကျွန်တော်တို့အုပ်စုတွေလည်းအခုအလုံးစုပြီးလက်မှတ်ထိုးပြီးတော့တင်ထားပါတယ်ဗျာခဲကြပါခင်ဗျာခဲကြပါ